လက်ပတန်းမျိုးမှာဒီမိုကရေစီပညာရေးပင်မကျောင်းသားတပိတ်ကိုရဲတပ်ဖွဲ့ကတားဆီးထားမှုနဲ့အကြမ်းဖက်နှိမ်နင်းမှုမပြုလုပ်ဖို့အတွက်ရန်ကုန်ရှိကျောင်းသားတွေရဲ့တတိယနေ့အဖြစ်ဆန္ဒထုတ်ဖော်မှုကိုတာဝန်လက်ပတ်အနီးဝစ်ဆင်ထားတဲ့အရဲဝတ်တွေကအတင်းဝင်ရောက်ရိုက်နှက်ဖမ်းဆီးကအကြမ်းဖက်ဖြိုခွင်းမှုပြုလုပ်ခဲ့ပါတယ်ကျောင်းသားတွေဆန္ဒပြမှုကိုရဲတပ်ဖွဲ့ဝင်အများပြနဲ့တာဝန်လက်ပတ်အနီးပတ်ဝစ်ဆင်ထားတဲ့အရဲဝတ်တွေကဆန္ဒပြကျောင်းသားတွေအနီးမှာစောင့်ကြည့်မှုပြုလုပ်ခဲ့ပြီးနောက်ကျောင်းသားတွေစီကိုအတင်းဝင်ရောက်ရိုက်နှက်ဖမ်းဆီးမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။ကျောင်းသားတွေကညနေ၄နာရီလောက်မှစတင်ဆန္ဒပြခဲ့ကြပြီးတားဆီးမှုတွေပြုလုပ်မဲ့ရဲတပ်ဖွဲ့ဝင်တွေအရဲဝတ်တွေကကျောင်းသားတွေမရောက်မီအချိန်ကလေးကကြိုတင်ဆောင်ဆိုင်နေခဲ့ကြတာဖြစ်ပါတယ်။ဒါအပြင်ကျောင်းသားတွေမရောက်မီအချိန်ကစတင်ပြီးသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှူးနဲ့တာဝန်ရှိသူတွေကနိုင်ရီဝက်အတွင်လူစုခွဲဖို့နဲ့လူစုမခွဲပါကဥပဒေတိုင်းဆောင်ရွက်မယ်ဆိုတာတွေကိုတတိပေးပြောကြားမှုတွေပြုလုပ်နေခဲ့ပါတယ်ဥပဒေနဲ့မညီညွတ်ပဲလူစုလူဝဲမပြုလုပ်ကြရနဲ့ဒီနေရာတို့မလာရောက်ကြရင်မြစ်တန်ရခိုင်ပါတယ်အဲဒီနောက်ចောင်းသားတွေရောက်ရှိလာချိန်မှာလဲလူစုခွဲဖို့အတွက်တတိပေးမှုတွေကိုပြုလုပ်ခဲ့ပြီးနောက်မကြာမီမှာအရဲဝတ်တွေကကျောင်းသားတွေနဲ့အနီးမှာလာရောက်ကြည့်ရှုနေကြတဲ့လူအုပ်အတွင်းအတင်းဝင်ရောက်ပြီးထိုးနှက်ဖမ်းဆီးကာကားပေါ်ကိုတင်ဆောင်ဖမ်းဆီးခဲ့တာဖြစ်ပါတယ်တဲ့ကျောင်းသားတွေစက်မှာကျောင်းသားတွေစက်မှာဒီလိုထိုးနှက်ဖမ်းဆီးမှုကြောင့်အနည်းရှိမဟာဗန္ဓုလပန်းချံအတွင်းဝင်ရောက်ထွက်ပြေးခဲ့သူတွေနဲ့ထွက်ပြေးသွားခဲ့သူတွေကိုရဲတပ်ဖွဲ့ဝင်တွေကလိုက်လံဖမ်းဆီးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အခုလိုကျောင်းသားတပိတ်ကိုအစမ်းဖက်ဖြိုခွင်းခဲ့မှုမှာ88မျိုးဆက်ကျောင်းသူမနီလာတိုင်းအပါအဝင်ကျောင်းသားကျောင်းသူ10ဦးဝန်းကျင်ဖမ်းဆီးခံခဲ့ရတယ်လို့သိရပါတယ်။